မင်္ဂလာပါမြန်မာထိုင်းနယ်စပ်ဒေသတာရှိလေးမြို့မှာရင်ကြောကြက်တဲမှုတွေရောကြစေဖို့အတွက်မြို့တွင်းလမ်းတွေတိုးချဲ့ရမှာလမ်း area နဲ့မလွတ်ကင်းတဲ့အမိုးတွေဖျက်တိမ်ဖို့အတွက်ကိုအင်ရှင်တွေကလိုလိုလားလားနဲ့ပူးပေါင်းဆောင်ရွက်ပေးတယ်လို့တာရှိလေးခရိုင်အုပ်ချုပ်ရေးမှူးဦးမြင့်နိုင်ကပြောကြားလိုက်ပါတယ်အဓိကတော့စီပင်သားယာကွန်ဘီနဲ့ကျွန်တော်တို့တက်ဆိုင်ရာအိဆိုင်ရှင်တွေအင်ရှင်တွေနဲ့ခေါ်ပြီးတော့တွေ့ဆိုင်ပြီးတော့ဟာမြင်နိုင်ခိုင်းပါတော့လမ်းနဲ့မလွတ်တဲ့ဆန်းချိတ်တွေပါဒီအမိုးတွေဆန်းချိတ်တွေကိုသူတို့တက်နေနေကြရှင်းပြတယ်ရက်တာရက်ခံတယ်အဲတော့မြို့ရဲ့အကျိုးအတွက်နောက်လောင်နောက်သားတွေအတွက်ကိုမျိုးအတွက်အကျိုးရှိမဲ့ကိစ္စမှာပူပေါင်းကူညီဆောင်ရွက်ပေးဖို့အင်ရှင်တွေနဲ့ညီနိုင်တမင်ပါလေညီနိုင်တမင်တွေရှင်ပါဒါအကုန်လုံးကလည်းလိုလားလားနဲ့ကူညီပေးတာရှိတယ်ဒီလမ်းနဲ့မလွတ်တဲ့အချိန်မှာဒီအိမ်ကြီးဆိုင်ရှင်တွေမဟုတ်ပါဘူးတမမတွေလမ်းတမီးတိုင်းတွေရှိတယ်ဆက်သွယ်ရေးတိုင်းတွေရှိတယ်နောက်တကဒီမိပိုင်တွေကဆာရွှေ့ရတယ်မိပိုင်တွေရွှေ့တာကိုလည်းကိုတို့ဒီကွန်ပီနီဖြစ်နေတော့မိတိုင်းတွေကြတော့လည်းတက်ဆရာမိလင်းကွန်ပီကနေပြီးတော့ရွှေ့နေမိလင်းကွန်ပီကနေလည်းအဲဒီကြောင်းမဲ့နေရာချက်ချိထားပြီးဒီရွှေ့တိုင်းနေဆိုင်ထားပြီးမြန်မာဆက်သွယ်ရေးရတယ်ဒီဖုန်းတိုင်းတွေအကုန်လုံးကလည်းနောက်ရွှေ့နိုင်မှုတွေကိုလည်းစီစဉ်ဆောင်ရွက်နေအဲ့ဒါအင်ရှင်တွေရဲ့အနေနဲ့ပူပေါင်းကူညီပေးကြတယ်ဒါမှလည်းရင်းရှင်မှာမြို့ရဲ့ညီညွတ်ချက်တွေကိုကြောက်ကြပြီးတော့ကြွားရည်တိုင်းမှာဆက်သွယ်မှုပေါင်းလာမှာဖြစ်တယ်ခုလိုတရှိလေးမြို့မှာမော်တော်ယာဉ်တွေများပြားလာတဲ့အတွက်လမ်းတွေတိုးရှဲဖို့ကွင်းစင်းစစ်ဆေးတာဖြစ်ပြီးတော့မြို့ပြင်ကနေမြို့ထဲထိအလွတ်ကွေကြောတွေထည့်သွင်းထားတယ်လို့ခရိုင်အုပ်ချုပ်ရေးမှူးဦးမြင့်နိုင်ကဆိုပါတယ်အဓိကပါဝင်ကြည့်ရတာလဲဆိုတော့တရှိလေးမှာယင်အသွားလာများလာတယ်ယင်စည်းရည်တွေထူရက်လာတော့ဒီကိုရှိတဲ့လမ်းတစ်ခုလို့ချဲဖို့လိုအပ်လာတယ်အဲ့တော့ထည့်နိုင်တဲ့လမ်းချဲနိုင်တဲ့လမ်းတွေကိုသူကကွင်းစင်းပြီးတော့ရှိတာတော့ဒီမှာဟိုတွေ့ရှိချက်ကလည်းဘယ်လိုဆိုတော့ပထမဆုံးတချီလက်ကိုဝင်လာလို့ရှိရင်ဟိုခေါင်းလေးလမ်းဆုံးပေါ့အဲမီးပွိုက်မှာစပြီးတော့လမ်းချဲကိုစဉ်းစားပါအဲဒီမီးပွိုက်နေရာမှာတော့တိုင်တုံမကောက်ဝင်လာလို့ရှိရင်လည်းမျိုးရဲဝင်တဲ့ချိန်မှာဖီကျော်ပေးနိုင်တယ်နောက်တစ်ခါမျိုးရဲကနေပြီးတော့လေစိတ်ပဲသွားလို့ရှိရင်လည်းဖီကျော်ပေးနိုင်တယ်အဲဒီဖီဝေးတစ်ခုပေးနိုင်မှုတော့အဲဒီမီးပွိုက်ကိုလည်းချဲပါမယ်ချဲမယ်ဆိုတော့တော့တော့ကျလိုအပ်တာရောင်းမှုဖြစ်တဲ့အတွက်သူချဲမဲ့လုပ်ငန်းကိုအရင်ဆုံးပြင်ဆင်ကြည့်တယ်နောက်စီမံကိန်းရေးဆွဲပြီးတော့ budget အတွက်လည်းပြီးရင် cabinet ဆိုရောက်ဖဲစီပင်မကြီးရှိတယ်ပြင်ပြမှာဖြစ်တာဒါတစ်ခုပေါ့နောက်တစ်ခုကတော့ parliament ဘိုင်းလှုပ်ချက်ရေး parliament ဘိုင်းမှာလည်းဒါလက်မိုက်တစ်ချောင်းလာလို့ရှိတယ်ဒီ budget တဲ့ဘုံအဲ့ဒီနေရာမှာအကျဆုံးဖြစ်တယ်အဲ့တော့ parliament ဘိုင်းနေရာမှာလည်း PD စီတိုင်းဘက်မှာလည်းရင်ကျော်တစ်ခုချဲ့တယ်နောက်တစ်ခါတရုတ်ဘုံကျောင်းဘက်သွားတဲ့လမ်းကိုလည်းအဲ freeway ဆိုတော့အဲ့ဘက်မှာလည်းတလမ်းချဲ့တယ်နောက်ကဘဲဘဲချမ်းကအခုစားတော့ဆိုင်နေကိုလုံးဆိုင်နေရှိတဲ့ဘက်တချမ်းကိုလည်းတလမ်းချဲ့တယ်တော့အဲ့ဒီမိပိုင်အောင်လည်းချဲ့တဲ့ချင်းအားဖြင့်ဒီလက်မိုက်တစ်ချောင်းမှာတော်တော်လေးဟိုကျေသွားမဲ့အနေထားပေါ့ဗျာ။ရင်ကျောကိုတက်နေတဲ့မြတ်ချက်တဲ့ကိုရှော့ချနိုင်မှုတက်ကိုအခုသူစဉ်းကြည့်တာဖြစ်ပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာရှိလေးမြို့ရန်အောင်မြေရက်ကွက်အပိုင်းပါလန်မိပိုင်လမ်းစုံမြောက်မြေဝန်းကျင်မှာပထမအဆင့်တိုးရှဲမှုအနေနဲ့2019ခုနှစ်မေလရဲ့ပထမပတ်ကစက်သိန်းပေါင်း330ကျော်သုံးဆွဲပြီးတော့မိချောင်းကဝက်ရှော့ကနေ BDC ဘန်းထိအရှေ့369ပေကိုတိုးရှဲခဲ့ပါတယ်။ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ